မြန်မာပြည်မှာတိုက်ပွဲဝင်နေကြတဲ့တငယ်ချင်းတွေအားလုံးမင်္ဂလာပါလို့ပြောပြရစီအခုလက်ရှိအားလုံးသိပြီးသားလည်းဖြစ်မှာပါဒီမှာဆရာ R2B တောင်းလိုက်တဲ့ကိစ္စပေါ့နော် R2B တောင်းလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အခုဘယ်လိုအခြေအနေရှိလဲလို့ပေးတဲ့လူတွေအကုန်လုံးကိုဒီကနေပြောပြချင်တာကညီမတို့ထိုက်တဲ့လောက်တော့ခီးပေါက်နေပြီပေါ့နော်အထက်မှာသူတို့ဘယ်လိုတွေဆုံးဖြတ်မလဲဆိုတာတော့ဒီနေ့အစည်းအဝေးပဲပြီးမှပဲသိရမယ်ထောက်ခံတဲ့နိုင်ငံတော်တော်များမယ်လို့တော့ထင်တယ်ညီမဘာဖြစ်လို့လဲဆိုတော့သူတို့ရှေ့မှာလုပ်ခဲ့တဲ့ဟာတွေက Crane Second Community ကိုကောင်းကောင်းချိုးဖောက်တယ်ဆိုတာနိုင်ငံတကာအပေါ်မှာတင်သားပြီးသွားပြီဆရာဆဆားလည်းဒါကိုမူတည်ပြီးတော့ပြောသွားတာဖြစ်တဲ့အတွက်ညီမတို့ဒီ R2B ကတော့ထိုက်တဲ့လောက်ထိရောက်မယ်လို့ထင်တယ်ဒါပေမဲ့အထဲမှာလည်းတရုတ်ပေါ့နော်တရုတ်နဲ့ဒီရုရှားတို့သူ့ကိုထောက်ခံတဲ့ဒီနောက်နိုင်ငံတော်တော်ဒီအာရှနိုင်ငံတော်တော်များရှိနေတဲ့ခါကျတော့တစ်ချက်တော့စောင့်ကြည့်ရမယ့်အနေအထားမှာပဲရှိသေးတယ်ဒါပေမဲ့ညီမတို့ဘက်ကအားသာချက်ကတော့ရှိနေပြီပေါ့နော်အခုလက်ရှိကဘာဖြစ်လို့ဆိုတော့ तू ကရှေ့မှာတည်းက Human Crime Second Community ကို तू ကဓာတ်ရိုက်ချိုးဖောက်ထားတာရဲ့အခုလက်ရှိမှာလည်း तू ကဆက်လက်ပြီးတော့မြန်မာပြည်သူပြည်သားတွေပေါ်မှာဆက်လာပြောတဲ့ Crime Second Community ကိုဆက်လက်ပြီးတော့ချိုးဖောက်နေတယ်ဘာကိုချိုးဖောက်တာကိုပြောချင်တာလဲဆိုတော့အခုပြည်သူတွေကို तू ကြက်ကလေးငှက်ကလေးလို့ခေါင်းကိုဥတီပြီးတော့ပြစ်တဲ့ဟာတွေပေါ့နော်ပြီးတော့ဒီကျမ်းမာရေးဝန်ထမ်းတွေကိုရိုက်နှက်ထားတဲ့ဟာတွေအဲ့အချက်လက်တွေအကုန်လုံးရဲ့ဒီတုံးတက်ဖို့ပေါ့နော်အခုလက်ရှိကြာဆုံးသွားတဲ့ကလေးတွေရဲ့အနေအထားပေါ့နော်သူတို့တက်တဲ့ကြက်ကလေးငှက်ကလေးလို့တက်တဲ့ပုံစံပုံမူတည်ပြီးတော့ဒါသူက Crime Second Community မြောက်တယ်ဆိုတာနိုင်ငံတကာကလည်းအဆိုပြုပြီးတော့ပြောထားတယ်ပြီးတော့နောက်တစ်ခု Miss Jan Healy ကလည်းဒါမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့တည်တံ့အကြံပေးပြောတဲ့တဲမှာလည်းသူဒါလေးကိုထည့်ပြောထားတယ်ပေါ့နော်ပြောချင်တာကဒီစစ်အုပ်စုအနေနဲ့သူကဘာကိုအဓိကထားပြီးတော့လုပ်နေတာလဲဆိုတော့ဒီအာဏာသိမ်းစစ်တပ်ကသူ့ရဲ့ဒီအာဏာပါဝါတီမဲဖို့အတွက်ကိုသူလုပ်တာကမ္ဘာနိုင်ငံတည်တည်မှာဒါသူ့ရဲ့ဇာတိရုပ်အမှန်ကိုအားလုံးကမြင်သွားပြီဖြစ်တဲ့အတွက်ညီမတို့ဘက်က R2B အတွက်အားသာချက်ရှိနေပြီလို့ပြောလို့ရတယ်ဆိုတော့ဒါအရှိမဒါကြာဆုံးသွားတဲ့ကလေးတွေရဲ့ဒါသွေးတွေနဲ့ရလာတဲ့အဖြေတစ်ခုလို့တော့ညီမထင်တာပေါ့နော်ဒါပြောရမယ်ဆိုရင်တော့အားလုံးကဒီဥစ္စာကြောက်တာအားလုံးကဒီ Crime Second Community ကိုဥတီပြီးတော့အခုသွားနေပြီးတော့နောက်တစ်ခုကညီမအခုပြောပြချင်တာကဒီ9ရက်နေ့ဒီကိုတက်လာတဲ့တောက်လျှောက်သတင်းတွေကညီမတို့တဲ့ good news တွေပဲအကုန်လုံးသတင်းကောင်းတွေအကုန်လုံးဖြစ်နေတယ်ပေါ့နော်ဒါဆိုရင်ပထမတစ်ချက်ဆိုရင်ဒါဒေါက်တာဆဆာဒီ R2B UN ကိုဒါလိုက်တောင်းလိုက်ပြီဒါဆိုရင်လည်း UN ရဲ့သဘောတရားကိုလည်းညီမတို့ပြည့်ပြည့်သားသားသိရမယ်ပေါ့နော် UN ဘာဆက်လုပ်မလဲဘယ်လိုဆက်ပြီးတော့ကူညီမလဲဘယ်လိုတိုင်းတာတွေဆက်သွားမလဲနိုင်ငံတကာအားလုံးရဲ့သဘောထားတန်တမန်အားလုံးရဲ့သဘောထားဘယ်လိုဖြစ်မလဲဆိုတာကိုတစ်ချက်ကြည့်ရမယ်တရုတ်ကတော့ကျင်းသေးတယ်ဒါဒီစစ်ကောင်စီဒီစစ်အုပ်စုရဲ့သူ့ရဲ့အဖေဖြစ်တဲ့အတွက်အဖေကတော့တားတော့တတ်နိုင်သမျှတော့သူကကာကွယ်နေဦးမှာပဲလေဟုတ်ပြီဒါပေမဲ့ညီမတို့ဘက်မှာဆွမ်းနာပြောသူ Crime Second Community ကိုဓာတ်ရိုက်ချိုးဖောက်လာတောက်လျှောက်ချိုးဖောက်လာတာဖြစ်တဲ့အတွက်အားသာချက်တွေကတော့ညားနေပြီပေါ့နော်ဒါဒီနေ့ကတကားပိတ်အစည်းအဝေးဖြစ်တဲ့အတွက်သူတို့ဘယ်လိုထုတ်ပြန်မဲဆိုတာမီဒီယာတွေလည်းမသိရသလိုဒါနောက်ပိုင်းကျမှဒါဒေါက်တာဆဆာတို့ CRBase ကထွက်လာတဲ့ပုံမှာမူတည်ပြီးတော့ပဲညီမတို့ဆက်သွားမယ်ပေါ့နော်ဟုတ်ပြီအဲ့ဒီမှာနောက်တစ်ချက်ကညီမတို့အတွက်အားသာချက်တစ်ခုဘာဖြစ်သွားလဲဆိုတော့ညီမတို့ကုလသမဂ္ဂအထွေထွေညီလာခံရှိတယ်အဲ့ဒါ UN လုံခြုံရေးအစည်းအဝေးနဲ့မတူဘူးเนาะကုလသမဂ္ဂအထွေထွေညီလာခံအဲ့ဒီမှာအထက်ကျတဲ့ဥက္ကဋ္ဌကဆိုရင်လည်းညီမတို့ဦးကျော်မိုးထွန်းနဲ့ပဲဆက်သွယ်လုပ်ပြီးတော့စကားပြောမယ်ဆိုပြီးတော့ပြောသွားတယ်ပေါ့နော်ဦးကျော်မိုးထွန်းကိုပဲဒီအထက်ကျဥက္ကဋ္ဌဖြစ်တာဝန်ယူမယ်ဆိုတာဝန်ယူခိုင်းပြီးတော့ဒီမြန်မာရင်းနဲ့ပတ်သက်ပြီးဆွေးနွေးမယ်ဆိုတဲ့ကညီမတို့အတွက်အားသာချက်ဖြစ်သွားပြီဒါကုလသမဂ္ဂအထွေထွေညီလာခံမှာเนาะဒါဆိုရင်ဒါသူတို့ဘက်နဲ့ပတ်သက်ပြီးတော့အလေးမထားဘူးဒါညီမတို့ပြည်သူတွေအားလုံးလက်ခံထားတဲ့ CRBase မှာလက်ခံထားတဲ့ဦးကျော်မိုးထွန်းကိုပဲဆက်လက်ပြီးသူတို့ဒီမြန်မာနိုင်ငံအတွက် discuss လုပ်သွားမယ်ဆိုပြီးတော့ပြောသွားတာဒါညီမတို့အတွက်အားသာချက်နောက်တစ်ချက်ကဘာလဲဆိုတော့ဒါအကုန်လုံးတော့သိရင်လည်းသိမယ်မသိတဲ့လူတွေလည်းမသိဘူးဖြစ်လိမ့်မယ်ဒါအမေရိကန်ကာကွယ်ရေးဝန်ကြီးကဒီစင်ကာပူကာကွယ်ရေးဝန်ကြီးဌာနကိုဒီဆက်သွယ်ပြီးတော့စစ်ရေးရပူးပေါင်းမှုရဲ့တင်မောဆိုင်ကဖို့အတွက်ကိုဒါသူတို့တောင်းဆိုလိုက်တယ်ပေါ့နော်မနေ့ကဆိုတော့တောင်းဆိုလိုက်ပြီးဆိုတဲ့ခါကျတော့ဘာဖြစ်လာနိုင်လဲဆိုတော့စင်ကာပူကမြန်မာနိုင်ငံနဲ့အရန်ညီကတ်တဲ့နိုင်ငံလေအဲ့တော့သူကဘာအတွက်တောင်းဆိုလဲဆိုတာကိုတော့ဥတီချက်ကိုတိတိကျကျမသိပေမဲ့အဲ့ဒါကတော့သိကြတယ်အဲ့ဆိုကတော့ဒါကာကွယ်ရေးဝန်ကြီးဌာနအချင်းချင်းပြောလိုက်တဲ့စကားတစ်ခုပေါ့နော်ပြီးတော့နောက်တစ်ခုကမနေ့ကဆိုရင်သတင်းတစ်ခုထွက်လာတယ်ဒီစာလုံးမှာရှိတဲ့ဒီပြောမယ်ဆိုရင်ဘဏ်ကြီးဆုံးပေါ့နော်ဒီ MAS ဆိုတဲ့ဒီဗဟိုဘဏ်ကနေပြီးတော့ဒီပုဂ္ဂလိကဘဏ်တွေအကုန်လုံးကိုဒီငွေရေးကြေးနဲ့စစ်အကောင့်စီနဲ့ပတ်သက်နေတဲ့ငွေရေးကြေးတွေအကုန်လုံးကိုဒီထိန်းချုပ်ဖို့သူတို့ကပြောလိုက်တယ်ပေါ့နော်ထိန်းချုပ်ဖို့ဆိုတာဒီလိုမျိုးကြီးထိန်းချုပ်ဖို့မို့စောင့်ကြည့်ဖို့သူတို့ပြောလိုက်တယ်ဒီငွေဝင်ထွက်တွေအများများနေတယ်ဆိုတာဝန်နေပေးလိုက်တဲ့သဘောကိုဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုတဲ့ခါကျရင်ပြီးတော့နောက်တစ်ခါစာလုံးကသူတို့ရဲ့လူတွေကိုလည်းတောက်လျှောက်ကပြန်ခေါ်နေပြီညီမပြည်ကနေပြီးတော့လူ900ကျော်လောက်ကိုသူတို့တောက်လျှောက်ပြန်ခေါ်နေပြီဆိုတဲ့ခါကျတော့ညီမတို့ကအဲ့ဒါဒါကောင်းတဲ့အချက်ကိုဥတည်နေပြီလို့လည်းပြောလို့ရတယ်ပေါ့နော်ကောင်းတဲ့အချက်ကိုဥတည်နေပြီပြီးတော့နောက်တစ်ခုကကြတော့ညီမတို့ဒီမြန်မာနိုင်ငံမှာရှိတဲ့ဒီပြည်သူ့ကိုစားပြုဒီတန်ယုံတွေမှာရှိတဲ့လူတွေအကုန်လုံးကလည်းဒါသူတို့တွေက CDN ကိုအကုန်လုံးတူတူပါဝင်လာကြပြီပေါ့နော်အဲဆိုတော့ US American နဲ့ Germany မှာရှိတဲ့မြန်မာတန်ဝန်ထမ်းတွေအကုန်လုံးလည်းဒါ CDN ကိုပါဝင်လာပြီဒါညီမတို့အတွက်တောက်လျှောက်အားသာချက်တွေဖြစ်လာပြီပေါ့နော်CDN ပါဝင်လာသလိုပဲတချို့ရဲတွေကလည်းဒါ CDN ပါဝင်လာတဲ့လူတွေရှိတယ် CDN ပါဝင်လာတကယ်ကိုပါဝင်လာတဲ့လူတွေလည်းရှိသလိုဆိုတော့ပြောသလိုသူဟိုပြီးခဲ့တဲ့မနေ့ကပြောတဲ့ live မှာသူတို့ထွက်ပြေးတာတွေပါလည်းရှိတယ်ဒါသူတို့ရဲ့အတွင်းရေးချင်း
နေရဒါတကယ်ကိုတက်ပြက်နေတဲ့အနေအထားဖြစ်နေလို့ပေါ့နော်ပြီးတော့နောက်တစ်ခုကဒီနောက်တစ်ချက်ကဘာလဲဆိုတော့မနေ့ကဒေါက်တာဆဆာဒီမနက်ကိုထုတ်လိုက်တာပေါ့နော်ဒီ KNU နဲ့ဒီ CRPH နဲ့ပေါင်းပြီးတော့စစ်အာဏာရှင်တွေကိုအမြင့်ဖြတ်ပြီးတော့ဒီတုတ်တင်မဲ့နိုင်ငံတကာနဲ့ပေါင်းပြီးလုပ်မယ်ဆိုတဲ့အချက်ကလုံးဝအားသာစာတစ်ချက်ဖြစ်သွားပြီမနေ့ကညီမပြောတဲ့ live မှာလည်းညီမအဓိကပြောချင်တဲ့ဥစ္စာကဒါကိုပြောချင်တာဒါတိုင်းသားတွေအကုန်လုံးကလည်းဒါစောင့်နေကြတဲ့အနေအထားတစ်ခုဖြစ်တယ်ဘာလို့သွားလဲညီမတို့ကဒီတိုင်းပြည်အပြည့်အင်အားအများညီမတို့များဖို့လိုတယ်တိုင်းသားတွေကိုမြန်မာပြည်သူပြည်သားအားလုံးဒီအင်အားကြီး group ကကြီးနေမှာညီမတို့အာဏာရှင်ကိုတိုက်ထုတ်ဖို့လွယ်မှာလေအဲ့တော့ညီမတို့ရဲ့ဒီမနေ့ကအဲ့လိုပြောပြီးဒီနေ့ live ဆရာထုတ်လိုက်တဲ့အချိန်မှာဒီတွေးလိုက်ရတဲ့ချက်ကလုံးဝကို great ဖြစ်သွားတယ်ပေါ့နော်ဒါဆိုရင်တို့တိုင်းသားလက်နက်ကိုင်နေနဲ့လဲဒါညီမတို့ဘက်ကအားလုံးညီလူများတွေပြောဝိုင်းဝန်းပြီးအကုန်လုံးတိုက်ထုတ်ကြမယ်ဆိုရင်တော့ဒီစစ်အာဏာရှင်အုပ်စုကခဏလေးနဲ့ပျောက်သွားမှာပေါ့နော်ဒါဆိုရင်ဒါညီမကောင်းတဲ့အားစားတဲ့အချက်တွေကိုပြပြတယ်ပြီးတော့နောက်တစ်ခုကညီမသတင်းတစ်ခုကတော့မသေးကြသေးဘူးဒါပေမဲ့ဒီသူတို့စစ်တဲ့အတိုင်းဝိုင်းကပဲပြောတာကိုကဒလန်ဖြစ်မှာလဲဆိုတော့ပောက်ကရသတင်းတွေဖြစ်မှာလဲဆိုတော့သူတို့ lockdown မြန်မာနိုင်ငံကိုဒီရန်ကုန်ရက်20ချမယ်ဆိုပြီးတော့သူတို့ပြောနေတယ်ပေါ့နော်ပြီးတော့နောက်တစ်ခုရန်ကုန်မှာရှိတဲ့သူတို့အတိုင်းဝိုင်းတွေဒီစစ်တပ်နဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေအကုန်လုံးကလည်းသူတို့နေပြီးတော့ရွှေ့နေကြတယ်အကုန်လုံးပြီးနေပြီးတော့မှရှိတဲ့လူတွေအကုန်လုံးကလည်းဒီ R2P သတင်းကြောင့်အကုန်လုံးပြောင်းတဲ့လူတွေပြောင်းတယ်ဖျားဘူးထွက်တယ်လို့ပဲတွေးတာတွေ့ပါလိမ့်မယ်ဆိုတဲ့ခါကျတော့ဒါအဓိကညီမမနေ့က live မှာပြောတယ်တက်ပြက်နေပြီဆိုတာအဲ့ဒါကိုပြောချင်တာအဓိကဒါတက်ပြက်နေပြီလေဆိုတဲ့ခါကျတော့နောက်တစ်ချက်ကဘာညီမတို့အားသာချက်တစ်ခုထပ်ရသေးလဲဆိုတဲ့ခါကျတော့ပြည်ပဆိုင်ရာခုံရုံး ICJ ကလည်းဒီစစ်အာဏာရှင်တွေနဲ့ပတ်သက်ပြီးတော့ဒီမတရားကျူးလွန်တဲ့ရာဇဝတ်မှုတွေစစ်ဆေးဖို့အတွက်ကိုသူတို့မက်စလာ၄ရက်နေ့ကအမှုဖွင့်လိုက်ပြီပေါ့နော်သူတို့စာထုတ်လိုက်ပြီအဲ့တော့အဲ့နေရာမှာတစ်ချက်ပြောချင်တာကနိုင်ငံတကာမှာအလုပ်လုပ်နေတဲ့လူတွေအကုန်လုံးကစာနဲ့ပဲသူတို့ကအလုပ်လုပ်ကြတာလေ document နဲ့ပဲထုတ်ပြီးတော့အလုပ်လုပ်ကြတာအဲကြောင့်စာထုတ်နေတယ်စာကြီးပဲထုတ်နေတယ်ဆိုတဲ့ပြောနေတဲ့ညီမလေးတွေမောင်လေးတွေအကုန်လုံးကအချိန်တစ်ခုတော့စောင့်ပေးရမယ်သူတို့နိုင်ငံတကာမှာလည်းလော်နဲ့လည်းအော်ပြောလို့မရဘူး walkie talkie နဲ့လည်းအော်ပြောလို့မရဘူးဒီ document တွေနဲ့ပဲထုတ်ပြီးတော့အလုပ်လုပ်နေတာဖြစ်တဲ့တဲ့ဒီ document တွေကလည်းအခုအသက်ဝင်နေလို့သူတောက်လျှောက်ကိုသူဆက်ပြီးတော့ဖိနှိပ်ချုပ်ချယ်မှုလုပ်လို့မရတာကိုစဉ်းစားကြည့်ပေါ့နော်အဲ့တော့အခုဆရာနာသိန်းအုပ်စုကလည်းဟိုတလောကဒီနိုင်ငံကကုန်တယ်တွေနဲ့သူကတွဲဆုံမှုဆိုပြီးတော့လေသူတို့ဖိတ်ကြားတာပေါ့နော်ဖိတ်ကြားတာဆိုရင်လည်းဒီအမေရိကန်ကုန်တယ်တွေအသင်းရဲ့မြန်မာစီးပွားရေးအသင်းရဲ့ပြင်သစ်ကုန်တယ်စက်မှုလုပ်ငန်းအသင်းတွေအားဆိုရင်ဒါမက်စလာ၄ရက်နေ့မှာလည်းညှင်းပယ်လိုက်တယ်ဆိုတော့ဒါဘာလို့အားသာချက်လဲဆိုတော့နိုင်ငံတကာတွေအကုန်လုံးကသူတို့ဖိအားတွေတောက်လျှောက်အကုန်လုံးပေးနေပြီတောက်လျှောက်ဘယ်သူမှဂရုမစိုက်ဘူးလုပ်နေပြီCRPH အနေနဲ့ကလည်းသူလှုပ်ထိုက်တာတွေကိုတောက်လျှောက်သွားနေပြီဆရာဆဆာကလည်းပြီးနိုင်ငံအတွင်းမှာလည်းဒီအားလုံးတိုင်းသားတွေအကုန်လုံးပေါင်းစုပြီးတော့လှုပ်နေပြီဆိုတဲ့ခါကျတော့ညီမတို့ကအောင်မြင်မှုကတော့ဒါအနေနဲ့များရှေ့မှာရောက်လာပြီပေါ့နော်အဲ့ဒါလေးတွေကိုသိဖို့လိုတယ်ပြီးတော့နောက်တစ်ခုကညီမပြောချင်တာကဒီပေါ့နော်အခုလက်ရှိမှာ CDM လုပ်နေတဲ့လူတွေအကုန်လုံးကအခုချိန်မှာခွာထိုင်နေတယ်ဆိုရင်လည်းကိုယ့်ကိုအခြေအနေတစ်ခုကိုသုံးသပ်တင်ပြီလို့ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကိုအားကဲပေးထောက်ခံပြီးတော့လက်ခံထားတဲ့အရာတစ်ခုကအစင်ပြေလားမပြေဘူးလားဆိုတော့ခွာထိုင်ရင်တော့သိတင်နေပြီလို့ထင်ပါတယ်။ခွာထိုင်မတက်နဲ့ပြုတ်ကြဖို့ပဲကြံတော့တယ်။နော်သူတို့တက်ပြက်လားမတက်လားသိကျင်တယ်ဆိုရင်တော့ဒီအခုမြောက်ဒီမှာသူတို့ကြီးညာ CRPH ကစာတွေထုတ်ပြီးပြောနေတာကိုရေးရသူတို့ဘာလို့အဲ့လောက်စာတွေထုတ်နေတာကိုသူတို့ကြောက်နေကြတယ်။သူတို့ဘက်ကမှန်တယ်ဆိုရင်ကြောက်စရာအကြောင်းမရှိဘူးလေသူတို့ထောက်ခံအားပေးတဲ့မြောက်ပတီနဲ့ဒီ MRTV ဆို channel တစ်ခုကပဲဒီကိစ္စတွေကိုသူတို့ထုတ်လွှင့်ပြီးပြောနေတယ်ဆိုတဲ့ကဒါသူတို့တက်ပြက်နေလို့ပေါ့သူတို့တက်မပြက်ဘူးဆိုရင်ဘာလို့အဲ့လောက်ထိကိုအသေးအတန်ကြောက်လန့်ပြီးတော့ပြောနေတယ် CRPH သွားနေတာဟာဒါတွေကစဉ်းစားလို့ရတယ်နော်ပြီးတော့နောက်တစ်ခုကဒီပေါ့နော်အကောင်းဆုံးကတော့ဒီဒေါက်တာဆဆာခုအရာဒီပြောမယ်ဆိုတိုင်းသားလက်နက်ကင်နဲ့တွေ့ပြီးဆွေးနေတာကတော့လုံးဝဝဲကမ်းမယ်အဲ့ဒါတော့အရင်ကောင်းတဲ့အချက်လို့ထင်တယ်ဘာလို့လဲဆိုတော့ Federal စစ်ကိုသွားမှာပဲအဆင်ပြေပါလေညီမတို့ဒီ America တို့ဘာတို့မှလည်းဒီ Federal စစ်ကိုပဲ Federal Democracy စစ်ကိုပဲကျင့်သုံးကြတာအဲ့လိုနိုင်ငံတွေကလည်းတိုးတက်တာမြင်ပါတယ်တိုးတက်တာအမြန်ဆုံးထိရောက်ဆုံးပဲအားလုံးစုပေါင်းပြီးတော့အခုဆိုရင်ဒါဆို CRPH ကနိုင်ငံရေးဥတီချက်၄ရက်လည်းထွက်လာပြီပေါ့နော်ဒါဆီယာနာရှင်အုပ်ချုပ်ရေးသမ္မတကြီးဦးမင်းနဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့နိုင်ငံရေးကျင်းသားတွေကိုလွှတ်ပေးရေးဒီမိုကရေစီရရှိရေးနဲ့ဆွမ်းနာပြောတဲ့ညီမတို့လိုချင်ဆုံးဖြစ်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းရေးနဲ့ Paris နှစ်ကိုအခြေခံကြတဲ့ပေါ်ပေါက်ရေးဒါညီမတို့အားလုံးရဲ့ point ပဲအဓိကပြောချင်တာညီမတို့ဒီပြောမယ်ဆိုညီမတို့ဒီ NLD ကိုထောက်ခံခဲ့သည်အဓိကဘာလို့လဲညီမတို့စစ်အာဏာရှင်ကိုအလိုမရှိဘူးဒီမိုကရေစီကိုအလိုရှိတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာညီမတို့အကုန်လုံးတိုက်ပွဲဝင်နေတဲ့ဥတီချက်ဒီ NLD ပါတီတခုတည်းဥတီပြီးတော့ထောက်ခံသည်မဟုတ်ညီမတို့လိုချင်နေတဲ့စစ်မှန်တဲ့ဒီမိုကရေစီရင်ကြားစီရေးမဟုတ်တော့ဘူးเนาะညီမတို့ဒီလောက်ထိတက်ပြက်ချက်ကလေးငက်ကလေးလိုလုပ်နေတယ်ဒီအာဏာရှင်နဲ့ပတ်သက်တဲ့လူတွေရင်ကြားစီရေးဆိုတာလုံးဝဖြစ်နေရင်ကြားစီဖို့လည်းအစီအစဉ်မရှိဘူးဒါညီမတို့ပြည်သူတွေအားလုံးရဲ့သဘောထားလို့လည်းထင်တယ်အဲ့ဒီအတွက်ညီမတို့တွေက NLD ကိုတော့အားပေးခဲ့တယ်မှန်တယ်ဒါပေမဲ့ NLD ရဲ့လှုပ်ဆောင်ချက်တွေကိုကြည့်ပြီးတော့ခုညီမတို့သွားကျင်တဲ့အချက်လက်က2008ကိုလုံးဝဖျက်သိမ်းပေးရမယ်2008ဖျက်ပြီးတော့ညီမတို့လိုချင်တဲ့ Federal ကိုသွားမယ်ဒါဆိုရင်တော့ဒါတိုင်းပြည်အတွက်အများကြီးတိုးတက်ပြီးအခွင့်အလမ်းကောင်းတွေပေါ်လာမယ်လို့ထင်တယ်အခုဆိုဆရာဆဆာလည်းဒီအချက်ကိုဥတီပြီးသွားနေတာဖြစ်တဲ့အတွက်ညီမတို့အတွက်အားသာချက်တွေဖြစ်လာပြီပေါ့နော်ပြီးတော့နောက်တစ်ခု
တို့ရတက်ပြက်လားမပြက်လားသိကျင်နေဆိုရင်မြောက်ကလာမှာဆိုရင်လေမုံငါးပန်းနေမုံငါးတွေဆိုလဲအိုးလိုက်ကိုဝင်လူပြီးတော့စားဘလောက်တော့ငတ်ပြက်နေလဲဆိုတာစဉ်းစားကြည့်တော့သူတို့မှသူတို့လုံလောက်မှုလည်းမရှိအကုန်လုံးကပိတ်ဆို့ဖြတ်တောက်မှုတွေနိုင်ငံတကာပိတ်ဆို့မှုတွေဆိုတာသူတို့တို့အများကြီးထိရောက်တယ်သူတို့ ignore လုပ်လိုက်တယ်ကမ္ဘာပြင်ကိုထုတ်လိုက်တယ်သူတို့ဘယ်သူမှအဆက်ဆက်မလုပ်ဘူးဆိုတဲ့ခံစားချက်ကိုစဉ်းစားကြည့်ကို့မှာတကယ်ချင်း9ယောက်ရှိတယ်4ယောက်ကကိုယ့်ကိုစကားမပြောဘူးကိုတယောက်တည်းထီးကျန်နေတယ်ဆိုတဲ့ခံစားချက်ကိုစဉ်းစားကြည့်လေအကုန်လုံးကိုလိုက်ခေါ်နေရတယ်အကုန်လုံးကိုဖိတ်ကြမျက်နှာငယ်လေးနဲ့လုပ်နေတယ်ဘယ်သူကရောလေးရေးဆိုင်ပြီးဂီးဆိုင်နေတယ်ဂီးရေးမဆိုင်ဘူးအဲ့တော့ညီမတို့တစ်ချက်စဉ်းစားမြန်မာနိုင်ငံဆိုတာဟိုကမ္ဘာကြီးပေါ်မှာတေးသေးလေးကမ္ဘာနိုင်ငံကြီးအများကြီးရှိတယ်အဲ့နိုင်ငံတွေအများကြီးကို sporting ပေးတာသူတို့အတွက်ဘေးကဒီထောက်ခံအားပေးမယ်ဆိုတဲ့အာဆီယံနိုင်ငံတွေအနေနဲ့ကလည်းသူတို့အတွက်ကလည်းကြောက်စရာကြီးဖြစ်နေတယ်ဘာလို့ကြောက်စရာကြီးဖြစ်နေလဲဆိုတော့မြန်မာလူမျိုးမြန်မာကလေးတွေရဲ့အခု generation တွေရဲ့ဇွဲနဲ့ကြန့်ခိုင်မှုသူတို့ရဲ့ဒီမလျှော့တဲ့ဇွဲတွေသူတို့လည်းကြောက်တယ်။ဘာဖြစ်လို့သူတို့မှတချို့နိုင်ငံတွေကဆိုရင်ဒါဒီမိုကရေစီစနစ်မကျင့်သုံးတဲ့နိုင်ငံတွေပါတယ်။ပါတဲ့ခါကျတော့ဆိုတော့ Mid Challenge လို့ပုံစံမျိုးပေါ့။ညီမတို့ဒီအကုန်လုံးလုံးလိုက်ရင်ဒါသူတို့ဘက်အောင်ကျွမ်းမှုတွေဖြစ်လာမယ်လေ။သူတို့ထိန်းချုပ်ထားတဲ့အရာတွေအကုန်လုံးဖြစ်လာမယ်ဆိုတဲ့ခါကျသူတို့ကဒါကိုလည်းကြောက်တယ်လက်ကိုလည်းဝင်းမရှို့ရဲဘူးအဲ့လိုပုံစံမျိုးဖြစ်နေ။ဒါတွေကအဓိကကတော့ညီမတို့ပြည်တွင်းကကလေးတွေအားအများကြီးပါတယ်ပေါ့နော်။ကလေးတွေအများကြီးအဲဒါကြောင့်ပြည်တွင်းအောင်ဆက်ပြီးတိုးဖို့အတွက်ကဒီတိုင်းသားလက်နက်ကိုင်တွေနဲ့အားလုံးစုပေါင်းညီညာပြီးတော့ညီမတို့သွားမယ်ညီမတို့လိုချင်နေတဲ့ဒီ Federal ကိုသွားပြီးတော့ဒီစစ်အာဏာရှင်ကိုတိုက်ထုတ်လို့ရမှာအဲ့တော့မြောက်ကလာမှာလည်းအဲ့ဆွမ်းနာပြောသလိုပြဿနာကြီးဟိုပေါ့နော်ခိုးစားတာတွေပြီးတော့နောက်တစ်ခုကသူတို့ကအကြမ်းဖက်သမားတွေဖြစ်လာတဲ့အခါမှာဘာဖြစ်လာလဲဆိုတော့အားလုံးသတိထားရမယ်တစ်ချက်ရှိတယ်အဲ့ဒါကတော့သူတို့ကပစ္စည်းခိုးမယ်ပစ္စည်းခိုးတာတွေရှိတယ်ပေါ့နော်ငွေကြေးတွေရွှေတွေခိုးတာတွေဆိုတာလည်းရှိတယ်တိတဲ့လူတွေလည်းတိလိုက်မယ်ဒါဆိုဟိုမန္တလေးမှာဆိုသူတို့ခိုးတာတွေတွေ့တယ်ဒါရိုက်နှက်ပြီးတော့ဗိမ်းမှာဆိုရင်လည်းသူတို့ဒီပစ္စည်းတွေခိုးသွားတယ်ပေါ့နော်အဓိကဘာလို့ပစ္စည်းတွေခိုးနေရလဲဆိုတဲ့အကြောင်းရင်းကလည်းသူတို့မှာဆို့ရှိတယ်အဲ့ဒါဘာလဲဆိုသူတို့စစ်သားအင်အားမလုံလောက်ဘူးမလုံလောက်တဲ့အခါကျတော့ဒီထောင်သားတွေသူတို့ခါလိုက်ရတဲ့မှာအိမ်မရှိရမရှိတွေပါတဲ့လူတွေသူတို့တင်တန်းပေးပြီးတော့အောက်ခြေမှာသူတို့ထည့်ထားတယ်ပေါ့နော်ဟိုပြောမယ်ဆိုရင်ခေါင်းဆောင်တယောက်လောက်နဲ့နောက်လိုက်အဲ့လိုပုံစံမျိုးတွေထည့်ထားတဲ့အခါကျတော့ဘာဖြစ်နေတာလဲဆိုတဲ့အခါကျတခိုးချဘိုးတွေလည်းပါလာတယ်အဲ့တခိုးချဘိုးတွေကလူတွေကိုအချမ်းဖက်ယုံနေမကောက်ပစ္စည်းတွေကိုအဲ့တော့အခုလက်ရှိမှာ disobedient လုပ်နေတဲ့လူတွေအကုန်လုံးကကိုယ့်ရဲ့ပစ္စည်းတွေလုံခြုံသာသိမ်းပါရွှေတော်၎င်းငွေတော်၎င်းလုံးဝမယုံကြည်ပါသူကလူကိုဟိုဒုက္ခပေးယုံနေမကောက်ဘူးတခိုးဓမြလောက်ပါလုံနေတာအဲ့တော့သူတို့နဲ့ပတ်သက်ပြီးယုံကြည်ကြပါတခုမှမရှိတဲ့အတွက်အကုန်လုံးကိုပစ္စည်းကိုဟိုဖြစ်မဲ့နေရာကိုသိမ်းကြပါလို့ပဲပြောချင်ပါတယ်နော်ဟိုကိုကဟိုလူကနားလဲနားသေးတယ်ပြီးလဲပြပတ်စံမှာအခိုးခံရသေးတယ်ပစ္စည်းတွေပါအခိုးခံရဆိုတော့တဘာဝတော့မကြဘူးပေါ့နော်အဲ့တော့အခုဒီမှာညီမတို့ဆိုရင်လေဟိုမြောက်ကလာဆိုအမဲရောင်နေပြီတာဂီတာဆိုရင်လည်းအမဲရောင်နေပြီဘာလို့သူတို့အမဲရောင်နေပြီလို့သတ်မှတ်လဲဆိုတော့အဲ့ဒီမှာတကယ်ကိုနိုင်ငံရေးနဲ့ပတ်သက်တက်ကြွလုပ်ကြတဲ့ကလေးတွေလည်းတော်တော်များများထွက်ကြတယ်88ရာဆိုရင်လည်းဒါဟိုသူတို့ရဲတွေကိုဒါကောင်းဖြစ်တက်ခဲ့တဲ့နေရာလည်းပြောလို့ရတယ်ပေါ့နော်ပြောမယ်ဆိုရင်ဒီဥစ္စာတွေအကုန်လုံးကသူတို့အမဲရောင်နေပြီလို့သတ်မှတ်တယ်ပြောတဲ့ဟာတွေအကုန်လုံးကအဓိကတကယ်လုံနိုင်ကိုင်နိုင်ပြီးတော့တကယ်နိုင်ငံရေးတက်ကြွတဲ့သူတွေရှိနေလို့ဒါသူတို့ကဒီလိုပြောတာမြောက်ကလာမှာလည်းဒလန်တွေရှိတယ်နော်အဲဒလန်တွေလည်းသတိထားကြပါဒလန်တော်တော်များရှိတယ်မနေ့ကဆိုရင်လည်းပြောတဲ့နေရာမှာဒလန်တွေပါတယ်ဒလန်တွေဆိုတာဘယ်လိုမျိုးလဲဆိုတော့တယောက်နဲ့တယောက်အချင်းချင်းဟိုပြဿနာတက်အောင်မီးမွေးပေးတာတွေအဲ့လိုမျိုးတွေပေါ့နော်ဒီ CRBS wis ဖြစ်သွားအောင်ပြည်သူတွေဝေသွားအောင်လုပ်တဲ့ဒလန်တွေအဲ့ဒါမြောက်ကလာရဲ့တာဂက်တာရဲ့လို့ရမဟုတ်ဘူးနိုင်မြို့နယ်တိုင်းမှာရှိနိုင်တယ်ဒလန်ဆိုတာကတော့အဲ့တော့အားလုံးပေါင်းတို့တွေအကုန်လုံးညီညွတ်နဲ့စုပေါင်းပြီးတော့သွားမှာပဲရမယ်ပြီးတော့နောက်တစ်ခုကမနေ့ကညီမပြောတဲ့ live မှာဟိုရက်ကျေးအုပ်ချုပ်ရေးအမြန်လုံးဖို့ပြောတယ်ဆိုတာဘာဖြစ်လို့ပြောတာလဲဆိုတဲ့ဟာကြအဲ့ဒါတွေကြောက်လဲပါတယ်ဒလန်တွေရှိတဲ့ခါကြတော့အဲ့တော့ရက်ကျေးအုပ်ချုပ်မှုတွေကိုကိုပြည်သူတွေအကုန်လုံးအမြန်ဖွဲ့စည်းပါပြီးတော့တို့က CDN ပါတဲ့ဝန်ထမ်းတွေတို့ list တွေယူတယ်ဆိုတာအဲ့ဒါမှတို့ list ယူလို့ရမှာလေ CDN သမားတွေကဒါလိုက်ကြီးသွားပြီးတော့ CRPS နဲ့တော့ connect လုပ်လို့မရတဲ့ခါကြတော့ရက်ကျေးတွေမှာရှိတဲ့ခေါင်းဆောင်တွေနဲ့ကိုရက်ရွာမှာရှိတဲ့ CDN လုပ်တဲ့လူတွေရဲ့ list ကိုယူပြီးတော့နောက်ပိုင်းကျရင်ဒီ CRPS နဲ့ connect လုပ်ပြီးတော့လုပ်လို့ရတယ်အဲ့တော့ CDN သမားတွေအနေနဲ့ကအခုချိန်မှာဘာလုပ်တင်လဲဆိုတဲ့ခါကျတော့ CDN လုပ်မယ်လို့ရည်ရွယ်ထားပြီးဆိုအခုချိန်အချိန်ရှိသေးတယ်ကိုယ့်ကိုအမြန်ဝင်ကြပါကိုယ့်ကိုလည်းသိဖို့အရေးကြီးတယ် CDN အခုလုပ်တဲ့မလုပ်တဲ့လူတွေကကိုယ့်ကိုသိရမှာကိုယ့်ကိုအခုလက်ရှိဟိုနိုင်ငံသားသတင်းတွေအကုန်လုံးကိုလည်းဖတ်လက်ရှိပြည်တွင်းသတင်းတွေအကုန်လုံးကိုလည်းဖတ်ဘယ်ဟာကိုဖြစ်နေတယ်ဆိုတော့ကြားထိုင်နေဆိုရင်လည်းကြည့်ကြက်ပြီးတော့ထိုင်ကြပါထိုင်မတော့အမှအကုန်စုပ်ဖို့ပဲရှိတော့မယ်နော်အခုချိန်မှာအားလုံးကအကုန်ဝိုင်းဝန်းပြီးတော့ပါမယ်အနေထားဖြစ်နေပြီတည်သွားတဲ့ကလေးတွေတည်သွားတဲ့ဥစ္စာတွေကိုယ့်သားသမီးကိုရင်သွေးလို့စဉ်းစားပြီးတော့တွေးကြည့်လိုက်နော်ငါသားသမီးငါရင်သွေးမထိတာမခံစားအောင်ဆိုတာအလုံးမနေနဲ့အကုန်တည်သွားတယ်ကျမတို့ဆိုရင်ကျမတို့သွေးသားမဟုတ်ဘူးမြဲကျမတို့မှာမျက်ရည်ပေါက်ကြပြီးခံစားခဲ့ရတယ်အဲ့တော့ကျမတို့ကဒီမှာရတဲ့နီးနေရတော့လုံနေမှာပဲရတဲ့နီးနေရတော့အကုန်လုံးကတိုက်နေကြမှာပဲကလေးတွေကလည်းဇွဲမလျှော့ပဲနဲ့အခုတောက်လျှောက်ကိုတိုက်နေကြတယ်အဲ့တွေ CDN လုပ်နေတဲ့လူတွေကလည်းအခုချိန်မှာတော့ကိုချင်းစာတရားလေးနဲ့ပါပြီးတော့ဝင်ကြဖို့လည်းတိုက်တွန်းပါတယ်အခုချိန်မှာလည်းအခုချိန်မှာမပါဘူးဆိုရင်ရှင်တို့အတွက်ကတော့နောက်နောက်အတွက်ကျမတို့က social publicity လုပ်မဲ့အစီအစဉ်မှာရှင်တို့တွေပါလာမှာပဲဂယူးလည်းမဆိုင်ဘူးပေါ့နော်အဲ့ဒီခါကျတော့ညီမတို့ကကောင်းတဲ့ဘက်ကိုအချက်တွေပါလာပြီးတော့မနေ့ကပြောတဲ့တမှားလဲညီမပြောတဲ့ဒလန်တွေပါတယ်ဆိုတာအဓိကညီမ
ပေးခြင်းနဲ့ message ကအဲ့ဒါပဲသူတို့ကတော့ဒီပြည်သူတွေအကုန်လုံး battle အဆင့်ကိုဖန်တီးခြင်းနဲ့ညီမတို့က battle ဘက်ကိုမကူးသွားတဲ့အတွက်အားလုံးဟာဒါကောင်းတဲ့ဘက်ကိုတောက်လျှောက်ဦးတည်လာတယ်လို့ပြောလို့ရတယ်ပြီးတော့နောက်တစ်ခုဆရာဆာကဒီ R2P ကိုဒီတောင်းလို့ရတယ်ဆိုတာလေညီမတို့အကြမ်းမဖက်ခဲ့လို့တောင်းလို့ရတာပေါ့နော်ညီမတို့ကလက်နဲ့တွေကင်ပြီးတော့တယောက်နဲ့တယောက်ဒေါသတွေမထိန်နိုင်ပဲလုပ်ခဲ့မယ်ဆိုရင်ဒီ R2P ဆိုတာကြီးညီမတို့တောင်းလို့မရဘူးနိုင်ငံတကာမှာလည်းအဲ့ဒါတွေကြည့်ပေးတာပါတော့အဲ့ R2P ကိုခုတောင်းလို့ရတဲ့ဥစ္စာကကြတော့ဒီသူပြည်သူတွေကိုသူတောက်လျှောက်တက်နေတဲ့အတွက်ဒီ Craze Against Humanity မြောက်သွားတဲ့အတွက်ဒီ R2P ကဘောင်ဝင်သွားတယ်လို့ပြောလို့ရတယ်R2P ကိုအခု sport လုပ်မဲ့နိုင်ငံတော်တော်များများကလည်းများတယ်အဲ့တော့အဲ့ဒီဟာကိုတော့ညီမတို့ဒီအစည်းအဝေးပြီးမှပဲသူတို့ဒီဆရာဆဆကိုပြောပြီးတော့မှပဲဘယ်လိုအခြေအနေဖြစ်လာမလဲဆိုတာကိုပဲဆုံးဖြတ်လို့ရမယ်အခုချိန်ကတော့ညီမတို့ကိုယ်တိုင်လည်းမသိသေးဒါပေမဲ့အားသာချက်ရှိနေတယ်ဆိုတာတော့ပြောလို့ရတယ်ပေါ့နော်ဆရာပဲအဲ့တော့အကုန်လုံးညီမပြည်သူပြည်သားတွေနဲ့အခုလောက်ရမယ့်ကိစ္စတစ်ခုကဖျားရှိကိုဆူတောင်းပြီးတော့ကိုလိုချင်တဲ့ point ကိုရဖို့ပဲအရေးကြီးတယ်ပြီးတော့နောက်တစ်ခုသူတို့တွေကအခုဆိုရင်သူတို့ရဲ့အနေထားလုံးဝမဟန်တော့ဘူးဖြစ်နေပြီပေါ့နော်မဟန်တော့ဘူးဖြစ်နေပြီဆိုတဲ့အခါဒီထက်ပိုပြီးတော့ပြည်သူတွေပေါ်ကို pressure ပေးမယ်သူတို့ရဲ့နိုင်စရာအကွက်တစ်ခွက်ကတော့ပြည်သူတွေပဲရှိတယ်လေပြည်သူတွေပဲရှိတဲ့အခါကျတော့တောက်လျှောက်နိုင်ဖို့တွေသူတို့လှုပ်လာမယ်ပို့ပြီးတော့ pressure ပေးလာတယ်ဖိအားပေးလာတာတွေလှုပ်လာတဲ့အခါကျပြည်သူတွေအနေနဲ့ဟိုပညာရှိဉာဏ်ရှိတဲ့နည်းနဲ့သုံးပါအခုက1988မဟုတ်တော့တဲ့အတွက်ညီမတို့ brain wash လုပ်စရာတော့အကြောင်းမရှိ brain wash လုပ်ခံရစရာတော့အကြောင်းမရှိဘူးပေါ့နော်အခုက2021ကိုရောက်နေပြီထင်သာမြင်သာဖြစ်ခစ်ကိုရောက်နေပြီသူတို့တောက်လျှောက်တက်ခဲ့တယ်လုပ်ခဲ့တဲ့အရာတွေအကုန်လုံးကလေဒီကိုတပြေးညီအချိန်မီရောက်နေတယ်ဒါကြောင့်လေသူတို့တွေကဒီပြောမယ်ဆိုရင်ဒီပေါ့နော်မီဒီယာသမားတွေကိုဘာကြောင့်ဖိနှိပ်ရလဲဆိုတဲ့ရည်ရွယ်ချက်ကဒါပဲသူတို့စိတ်ထဲမှာထင်တယ်မီဒီယာသမားတွေဒီလောက် post တွေတင်နေလို့ဒီလိုတွေဖြစ်လို့နိုင်ငံတကာသိတယ်လို့ထင်တာတကယ်တော့ပြည်သူတွေအကုန်လုံးက2021မျက်မှောက်ခဲ့ဒီ electronic ခေတ်မှာနေနေတာကိုသူတို့ကိုယ်တိုင်တော့မသိဘူးအဲ့လိုဖြစ်နေတာကျမတို့ဆိုလည်းအခု post တွေတင်တယ်ပုံတွေတင်တယ်ဘာဆိုတဲ့ဟာကိုအကုန်လုံးတင်နေတယ်ဒီနိုင်ငံထဲမှာရှိနေတဲ့ကလေးတွေအကုန်လုံးကလည်းဖုန်းနဲ့ဒီလောက်သုံးနေကြတဲ့လူတွေအကုန်လုံးခက်နဲ့အညီသုံးနေကြတဲ့လူတွေဖြစ်တဲ့အတွက်တောက်လျှောက်ကိုဒီပေါ့နော်ဘလို့ post တင်ရမယ်ဘလို့နိုင်ငံတကာသိအောင်ပြောရမယ်ဘလို့နိုင်ငံတကာနဲ့စကားပြောရမလဲဆိုတာကိုသိနေတာကိုသူတို့ကမသိဘူးဒါကြောင့်မီဒီယာတွေကိုဆွတ်ဆက်ပြီးသူတို့ဖိနေတယ်အုံနောက်မရှိတာကိုပြပြပါတယ်တေချာလာတခုကဒီနေရာနဲ့ပြောမယ်ဆိုက1988မဟုတ်ဘူး2021ကိုရောက်နေပြီမျက်မှောက်ခဲ့မှာအဲ့တော့အကုန်လုံးကညံရှိတယ်အုံနောက်ရှိတယ်ဘလို့သွားရမယ်ဘလို့ကင်တွဲရမယ်ဆိုတာကိုသိတယ်အဲ့လိုမျိုးထိန်းချုပ်နိုင်ခဲ့လို့လေအခုဘတ်တယ်အဆင့်ကိုမရောက်လို့လေဆရာဆဆတာ R2P ကိုတရက်ဝင်ရဲဝင်တောင်းလိုက်တာပြည်ရန်မှာဒါအတွက်ဒီခုအားသာချက်တွေကတော့ရှိနေပြီအားသာချက်ရှိလာပြီဖြစ်တဲ့အတွက်ဒုပြည်သူတွေဆက်ပြီးတော့စီးလုံးမယ်ညီညွတ်မယ်အကုန်လုံးဘသူခွဲဒိုးမခွဲအမြဲစီးလုံးမယ်လိုချင်တဲ့ပန်းတိုင်းကိုရအောင်သွားမယ်ဖက်ဒရယ်ကိုအဲ့တော့အားလုံးကိုပြောချင်တာကအခုချိန်မှာဒိုးကြားထဲမှာဒလန်တွေရှိနိုင်တယ်ဒီမြောက်ကလာဘက်မှာဆိုဒလန်တွေရှိတယ်ဆိုတာကိုဟိုပြောတဲ့လူကတိတိကျကျကိုပြောတယ်ပေါ့နော်အဲ့တော့ဒလန်တွေရှိတယ်ဆိုမီးကွင်းတွေပါတယ်သတိထားဖို့ပြောချင်တယ်ဘာလို့လဲဆိုတော့သူတို့ကရုံးမှာဘောကအစင်သင့်ပဲလေအဲ့တော့ကိုကတက်ပြက်နေတဲ့အနေထားကတော့ဟိုဒီမှာသူတို့ဘာတွေဖြစ်နေလဲဆိုတာကိုတိုင်းလည်းသုံးသပ်လို့ရပါလိမ့်မယ်စစ်လေရင်ကြီးတွေဝဲပြန်တယ်ဒီလက်နက်မဲ့ပြည်သူတွေဒီစစ်လေရင်ကြီးတွေကတော့ဝဲပြန်ပြီးတော့ဟိုဖြိုချကြတော့အကြောင်းမရှိဘူးလေဘာကြောင့်သူတို့လုံနေလဲဆိုတာကိုတော့တွေးကြည့်ပေါ့နော်ဒါသူတို့ကိုယ်တိုင်လည်းဘာဟိုသူတို့ကိုယ်တိုင်လည်းသူတို့ဘာကိုလုံးဝမှန်းသူတို့ဟာသူတို့မသိဘူးအတွင်းထဲမှာတက်ပြက်နေတေချာတာတစ်ခုကတော့အတွင်းထဲမှာတက်ပြက်နေသလိုအထဲမှာထိုင်နေရတဲ့ဒီရဲတို့စစ်သားတို့ကလည်းဘယ်ကိုပြေးလို့ဘာကိုလုံးရမယ်သူတို့ကိုယ်တိုင်သူတို့မသိဘူးအထဲမှာရှိတဲ့လူဒီမိသားစုအတိုင်းဝိုင်းရလဲသူတို့ပြောတာကတော့သူတို့မှာဘေးကျက်နံကျက်ဖြစ်နေတယ်တဲ့အခုချိန်မှာသူတို့ကထွက်လာခြင်းတယ်ဒါပေမဲ့ထွက်လာရင်လည်းသူတို့နောက်မှာမိသားစုတွေပါနေတယ်အဲ့တော့ဘယ်လိုလုပ်ရမလဲမသိဘူးဆိုအကြံဉာဏ်လာတော့ညီမလည်းဒီကနေပြီးတော့ပေးနိုင်တဲ့အကြံဉာဏ်ကတော့ CDN လုတ်ကင်းတဲ့နေရာမှာနေရဲဝင်ပြောဒါပဲပြောလို့ရမယ်ဘာလို့လဲဆိုတော့ဒါကတော့သူတို့အထဲမှာရှိတဲ့လူဆိုတာကိုယ့်ကိုယ်တော့စဉ်းစားပေါ့နော်ဘလို့လုပ်ရမယ်ဆိုတာသူတို့ကလည်းလက်ရှိအနေထားရဒီခုအပေါ်ကလုံနေတဲ့ဥစ္စာတွေကိုမကြိုက်ဘူးအင်းသာကောင်းကြီးလိုက်နေရတယ်ဘလို့လုပ်ရမလဲကိုအကြံဉာဏ်မသိဘူးပေါ့နော်ညီမကလည်းပေးနိုင်တဲ့အကြံဉာဏ်ကလည်းမရှိဘူးဆိုတာကဆွမ်းနာပြောလို့မိမိကိုယ်သာမိမိအားကိုးရပဲလေဘလို့လုပ်ရမလဲဆိုတာကိုစဉ်းစားပြီးတော့ရက်ကျေးတွေနဲ့တိုင်ပင်ပြီးတော့ဆုံးဖြတ်ပါလုပ်ပါပြီးတော့နောက်တစ်ခုပြည်သူတို့ပဲဆက်လက်ပြီးတော့အနိုင်ကျင့်လာတဲ့အခါတွေရှိလာခဲ့ပြီဆိုရင်လေပြည်သူတွေအနေနဲ့ဟိုထိုးစစ်ကိုခံစစ်ကိုမလုပ်ပါနဲ့ကိုယ့်ဘက်တည်းအားသာမှုတွေများလာပြီဆိုဖြည်းဖြည်းချင်းစောင့်ပါနောက်တစ်ချက်ကစိတ်ရှိဖို့အများအားပြောတယ်နော်ညီမတို့ပေါ့မှာဘာဖြစ်လို့လဲဆိုတော့သူတို့ဘက်ကဒါကိုသိရလူငယ်တွေကသွေးဆူလွယ်တယ်စိတ်မရှိလွယ်ဘူးတခုခုဆိုရင်လုံမယ်ရဲ့ချမယ်ထိုက်မယ်ဆိုညီမတို့ကိုယ်တိုင်ကလည်းဒီလိုမျိုးဖြစ်ခဲ့တဲ့အတွက်သူတို့ကဘာကိုဥတီလဲဆိုတော့ဒါဆိုရင်သူတို့လိုချင်တဲ့အကွက်ကိုသူကလိုချင်တဲ့အတွက်ဒလန်တွေကဒိုးတွေကြားထဲမှာရှိတယ်လောက်ချကွာမင်းမခံတဲ့ဒီလောက်ထိဖြစ်နေပြီအဲ့လိုမျိုးတွေပါလာလိမ့်မယ်
အခါတွေကြာကိုစဉ်းစားပါကိုသုံးသက်ထားတဲ့ဟာတွေကိုဖတ်ခဲ့တဲ့သတင်းတွေရှေ့မှာလုံနေတဲ့ဟာတွေအလကားမဖြစ်ပါစေနဲ့အဲ့ဒလန်တွေကြောင့်ဒလန်တွေအများကြီးရှိပါတယ်နော်ညီမဒီနေရာနေသတိပေးပါဒလန်တွေအများကြီးထည့်ထားပါတယ်ညီမတို့ဘက်မှာလည်းအများကြီးဖြစ်နေပါတယ်ဒါအတိအကျသတင်းနဲ့ကိုသူတို့ပြောတာပါပေါ့နော်အဲ့တော့သူတို့ရဲ့ရည်ရွယ်ချက်ကတော့ CRPH သွားနေတာကို wis ဖြစ်အောင်လုပ်မှာပဲသူတို့ပြောနေတဲ့ CRPH ကတရားမဝင်ဘူးဆိုသူတို့ကြောက်စရာအကြောင်းမရှိဘူးလေသူတရားဝင်ပြီးတော့ဒီအကုန်လုံးအခွင့်ပြုအကုန်လုံးကလက်ခံလို့တာကြောက်အားလန့်အားနဲ့သတင်းတွေမှာကြီးညာကြီးဖမ်းမဲ့စီးမဲ့ဆိုပြီးတော့လုပ်နေတာပေါ့အဲ့တော့ညီမတို့တွေခုသွားမဲ့ဥစ္စာကစုပေါင်းပြီးညီညာပြီးတော့တို့တငယ်ချင်းတွေတို့ညီကိုမောင်နှမတွေအကုန်လုံးသွားကြမှာဖြစ်တဲ့အတွက်အားလုံးပြောချင်တာကဘေးစကားကိုမယုံမဲနဲ့တို့တွေအကုန်လုံးတယောက်နဲ့တယောက်ညီညွတ်သတင်းတွေကိုအချိန်နဲ့တပြေးညီဖတ်ပြီးတော့ဘာတွေဖြစ်လာမလဲရှေ့မှာဘာတွေလောက်လာမလဲဆိုတော့စိတ်အေးလက်အေးနဲ့စောင့်ကြပါလို့ပဲပြောချင်တယ်ပြီးတော့နောက်တစ်ခါ R2B ကနောက်တစ်ချက်ကသူတို့ထွက်လာနိုင်တာကချက်ချင်းစည်ရေးဝင်ကိုပြောရင်လည်းပြောတာဖြစ်နိုင်တယ်လို့သူတို့ဒီ document တွေမစုံသေးတဲ့အတွက်ဆက်လက်ပြီးသူတို့ဆွေးနွေးတာတွေလည်းဖြစ်ရင်ဖြစ်နိုင်တယ်ဒါတွေကိုကြိုတွေးထားဖို့တော့လိုတယ်အဲ့လိုတွေဖြစ်လာပြီးဆိုရင်လည်းကျမတို့တွေကစိတ်တက်ကြစရာလုံးဝမရှိဘူးเนาะလုံးဝမရှိဘူးဒါကသူတို့ရဲ့နိုင်ငံတကာမှာလုံထုံးလုံနေတိုင်း R2B ဆိုတာချက်ချင်းကြီးသူတို့မပို့ဘူးဆိုရင်တော့မှသူတို့လုံးဝမဲ့အချက်လက်လေးတွေရှိတဲ့ခါကျရော့ရင်လည်းရော့သွားနိုင်တယ်အဲ့ခါကျရင်ဘာလုံးဝမလဲဆိုတော့ဒီဆရာဆဆသူဒီမှာနိုင်ဒီတိုင်းသားတွေနဲ့လည်းသူတို့ဆွေးနွေးမှုတွေလုပ်နေတာဖြစ်တဲ့အတွက်အဖြေတစ်ခုကောင်းတဲ့အဖြေတစ်ခုကသူတို့ comment ပေးပါလိမ့်မယ်သူတို့ချမှတ်ပေးပါလိမ့်မယ်အဲ့ဒါတွေကိုကတိပြီးတော့မလိုအပ်ပဲနဲ့စိတ်ညစ်ပေါ့နော် weak ဖြစ်တဲ့ပုံစံမျိုးတွေမပြပါနဲ့သူတို့လှုပ်တင်လှုပ်ထိုက်တာကိုအထက်ကလူကြီးတွေကလည်းလုံးဝဖြစ်တဲ့အတွက်ကိုလိုချင်တဲ့ပန်းတိုင်းကိုတို့တွေအတူတူသွားနေပြီရောက်ဖို့လည်းနီးနေပြီဆိုတော့အာတင်နာပါလို့ပဲပြောပါရစေအရေးပေါ်ပုံအောင်ရမည်အရေးတော်ပုံအောင်ကိုအောင်ရမည်အရေးတော်ပုံ100ရာခိုင်နှုန်းအောင်ရမည်တက်ပြက်နေပြီအားလုံးပဲစိတ်ကြမှာချင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေမတရားသောအုပ်ချုပ်နေတဲ့စစ်အာဏာရှင်လက်အောက်ကအမြဲဆုံးကင်းဝေးပြီးတော့တို့တွေလိုချင်နေတဲ့ကုညီပေးမဲ့အဖွဲ့တွေအမြဲဆုံးရောက်လာပြီးတော့သူသည်ကိုရီလိုချင်နေတဲ့အတိုင်း ICJ ကိုရောက်ပြီးတော့အမှုကိုရင်ဆိုင်နိုင်ပါစေကိုရီလိုချင်နေတဲ့အတိုင်းသူတို့မိသားစုတွေအကုန်လုံးတို့ပြည်သူတွေသွေးမြေကြခဲ့ရတဲ့အတိုင်းတံပြန်ခန်းစားမှုအမြဲဆုံးရောက်ရှိပါစေလို့ဆုတောင်းရင်းဒီ like ကလေးကိုပိတ်လိုက်ပြစေရေးတော်ပုံအောင်ရ